ဆာလံချံအခန်းကြီး56ဒါဝိဒ်သည်ဂါသမြို့မှဖိလိတိလူတို့လက်သို့ရောက်သောအခါဆက်ဆိုသောဆာလံခန်းငယ်1မှ9အိုဖျားသခင်အကျွန်ုပ်ကိုတနာတော်မူပါလူတို့သည်ကြိုက်ဆန်းအံ့သောဒေါသနှင့်နေတိုင်းတိုက်၍အကျွန်ုပ်ကိုနှိပ်စက်ကြပါ၏ရန်သူတို့သည်နေတိုင်းကြိုက်ဆန်းအံ့သောဒေါသရှိ၍မြင့်သောစိတ်နှင့်အကျွန်ုပ်ကိုတိုက်တော်သူအများရှိကြပါ၏အကျွန်ုပ်သည်ကြောက်ရွံ့သောအခါကိုရော၌ခိုလုံပါမည်ဘုရားသခင်ကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားပါမည်ငါသည်ဘုရားသခင်ကိုခိုလုံသည်ဖြစ်၍ကြောက်เสียမရှိလူသည်ငါ၌အဘယ်သို့ပြုနိုင်သနည်းသူတို့သည်နေတိုင်းငါစကားကိုအလွဲယူကြ၏ငါ၌မကောင်းသောအကြံကိုသာကြံစီကြ၏ငါအသက်ကိုဆောင်းစဉ်အခါဆုဝေး၍ချောင်းမြုံလျက်ငါခြေရာတို့ကိုကြိပ်ပတ်ကြ၏သူတို့သည်မတရားသောအမှုအားဖြင့်လွတ်ချင်းသို့ရောက်ရပါမည်လော။အိုဖျားသခင်ထိုလူများတို့ကိုအမျက်တော်ထွက်၍လှဲတော်မူပါ။အခန်းငယ်၈မှ73အကျွန်ုပ်သည်အရရက်လျက်သောအချင်းရာတို့ကိုကိုယ်တော်မှတ်၍အကျွန်ုပ်မျက်ရည်တို့ကိုဘူးတော်ထဲမှာထဲ့တော်မူပါစည်ရင်တော်၌ရှိပါသည်မဟုတ်လောဘုရားသခင်သည်ငါဘက်မှနေတော်မူသောကြောင့်ငါအော်ခစ်သောအခါရန်သူတို့သည်လှန်ခြင်းကိုခံရကြမည်ကိုငါသိ၏ဘုရားသခင်ကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွမည်ဒါဝရဘုရားကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွမည်ငါသည်ဘုရားသခင်ကိုခိုးလုံသည်ဖြစ်၍ကြောက်เสียမရှိလူဒီငါ၌အပေတို့ပြုနိုင်သည်။အိုဖျားသခင်အကျွန်ုပ်ဒီရှေ့တော်၌တစ္ဆာပြုပါသည်ဖြစ်၍တစ္ဆာဝတ်ကိုဖြည့်လျက်ကိုရော့ကိုချီးမွမ်းပါမည်။ကိုရော့ဒီကျွန်ုပ်အသက်ကိုတည်ခြင်းမှကယ်လွတ်တော်မူပြီ။အသက်ရှင်သောသူတို့၏အလင်းထဲမှဖျားသခင်ရှေ့တော်၌အကျွန်ုပ်ကြည့်နေပါမည်အကြောင်းအကျွန်ုပ်ခြေကိုလည်းထိမိ၍လဲခြင်းမှကယ်လွတ်တော်မူမည်မဟုတ်လော။